ကျွန်တော်တို့တော်လန်ရဲ့အခုကျွန်တော်တို့တော်လန်ရဲ့အခြေအနေတွေကတော့ကြီးရတာတော့ပြင်းထန်လာတယ်ကောင်းလာတယ်ဒါပေမဲ့ကျွန်တော်တို့တော်လန်ရဲ့ကျွန်တော်တို့ညီကိုတွေတစ်ဖွဲ့နဲ့တစ်ဖွဲ့စစ်စစ်လုံးလုံးနဲ့ညီညီညွညွနဲ့အဲစိတ်ပူပုံပြီးတော့ဝင်ပြီးတိုက်ကြပါအဲ့ဒါကျွန်တော်တုံးဆိုတာပေါ့နော်အဲ့ဒါဟာတွေကတော့သူတို့ရဲ့စောက်ကြီးတွေဟိုးကျွန်တော်တို့အဖိုးဖွားခဲ့ရဒီလိုပဲဒါမှကျွန်တော်တို့ကအဲကျွန်တော်တို့ဘက်မှာတော့ညီကိုတွေကစိတ်တလုံးထဲနဲ့စုပြီးတော့တန်းသူညီကျူနဲ့အာလိုက်ထဲအကောင်နဲ့လမ်းပြပေးရမှာပေါ့အကောင်နဲ့ပြန်ထဲပေးရမယ်အကောင်နဲ့လှုပ်ပေးရမယ်အာကျွန်တော်တို့မကွဲအောင်ပေါ့နော်အခုကကျွန်တော်တို့ကနေမြရတော့ထိချောလို့ရတယ်ကျွန်တော်တို့ကအခုကတအားတိုက်ဖို့လည်းတိုက်မရဘူးပါပြည့်လက်နဲ့ကြည်စားနေမပြည့်စုံတဲ့အချိန်မှာကျွန်တော်တို့အာကျွန်တော်တို့ကကျွန်တော်တို့ကာကွယ်တဲ့ဟာပဲရှိတာပေါ့တကယ်တိုက်မယ်ဆိုရင်တော့အဲ့ဒါလက်နဲ့ကြည်စံတွေကတော့မြင်များလို့တယ်အဲ့ဒါတော့လက်နဲ့ကြည်စံတွေပြည့်စုံပြုရရင်တော့ကျွန်တော်တို့အာစစ်ကွန်ရှင်ရှိတဲ့နေရာမှာအလုပ်လိုက်တိုက်လို့ရပါတယ်ခင်ဗျအဲ့ဒီဟာတွေကျွန်တော်တို့စင်တာတဲ့စီမံကိန်း2023မှာပြင်းတိုက်ပွဲတွေပြင်းလာမယ်နော်2023ပြင်းလာမယ်2024ပြီးရင်ပြီးသွားလိုက်မယ်နော်တိုက်ပွဲအကြီးကျယ်ဖြစ်လာမှာပေါ့အခုကသူတို့တော့တိုက်ရမှာပဲဒါမဲ့တိုက်ရမှာပဲကျွန်တော်တို့ဖဲမှာလည်းတိုက်တဲ့ကျွန်တော်တို့ BDF ကလေးတွေကျွန်တော်တို့ရဲ့အာတော်လာရဲ့လက်နဲ့ကန်သမားတွေအာစစ်တိုက်ကြသက်စာရှိရမယ်ဗောနော်သက်စာရှိရမယ်တကယ်သူတို့ကိုအရှင်ဖမ်းရရင်ဒဏ်ရာရတဲ့လူကျွန်တော်တို့ရရင်သူတို့ကိုတော့ဘာလည်းမလုပ်နဲ့ပေါ့အာသူတို့ကိုမကောင်းတာသူတို့ကိုပြန်ပြုပြင်ပေးသူတို့ပူပွန်တိုက်ခြင်းနဲ့ပစ်တိုက်အဲအိမ်ပြန်ခြင်းပစ်ပြအလုတ်ရှာခြင်းနဲ့အလုတ်ရှာပေးလိုက်အာအဲသူချိုးလူကတော့အချိန်ဖမ်းရရင်သာလိုက်ထူလိုက်အဲ့ဒါတော့မကောင်းဘူးပေါ့နော်အဲ့ဒါကျွန်တော်တို့ရဲ့တော်လန်ကြီးရဲ့သက်စာရှိရမှာပေါ့နော်အဲဟုတ်ကဲ့အဲ့ဒါသူတို့ကရုံမှမဟုတ်တယ်ကျွန်တော်တို့ကအာကျွန်တော်တို့ကမကောင်းတဲ့ဟာကိုတော်လန်တယ်ဟုတ်တယ်နော်မကောင်းတဲ့ဟာတော်လန်ရင်တော့ကျွန်တော်တို့ကအာအဲကျွန်တော်တို့ကအကောင့်နဲ့ပြုပြင်ရမှာပေါ့နော်အဲ့ဒီလိုကျွန်တော်ထင်တာတော့တကယ်တိုက်ပွဲမှာတော့မင်းပြင်းကပြည့်စုံတော့သေတာဘာမှဖြစ်ဘူးအဲ့ဒါကတလျာတော့ကလေးတွေကတော့ခြေလုံးလက်လုံးအရှိရင်ရှိသွားလိမ့်မယ်အဲတကယ်ခံစားချက်တွေပေါ့ကျွန်တော်တို့ကတော့လူကြီးပိုင်းမှာတော့အာနိုင်တော့လိုက်ထိပေးရမှာပေါ့နော်စစ်တပ်ကိုကျွန်တော်ကဗာပြောချင်တယ်ဆိုတော့အဲအဲ့ဒီကတကယ်သူတို့လက်ထမင်းစားတာပဲကျွန်တော်တို့လက်ထမင်းစားတာပဲပေါ့နော်အာတကယ်ဆိုတာသူတို့စတဲ့အာလူပြည်သူလူတို့ကသူတို့ညီကိုသူတို့ဆွေမျိုးတွေခဲပဲနော်သူတို့ညီကိုသူတို့မောင်နှမသူတို့ဆွေမျိုးတွေခဲပဲဘာဖြစ်လို့သူတို့ဒီလိုလို့လုပ်နေတာလဲနော်အာသူတို့လက်နဲ့ခရမ်းတွေပြည့်စုံပြည့်ဝပြီးတော့လက်နဲ့တွေအာလက်နဲ့ကြီးတဲ့အာကိုလီရင်တဲ့အာကိုလက်နဲ့တွေယူပြီးတော့ပြည့်သူဘာဖြစ်လို့ဒီလိုလုပ်တယ်အာကျွန်တော်တို့လည်းအာအဖြစ်သိချင်တာပေါ့ဒါမှကျွန်တော်ကြည့်လိုက်တာတော့သူတို့ဖက်ရတော့နောင်တရတော့မရတော့ဘူးကျွန်တော်တို့တိုက်ယူရမှာပဲနော်တိုက်ယူရမှာဒါပေမဲ့အောက်ခြေကသူတို့အောက်ခြေကရဲပဲတွေပေါ့နော်ကျွန်တော်တို့နဲ့ပူပုံးချင်းအချိန်မရဖုတ်ဆက်လာပူပုံးလို့ရပါတယ်အာအကူကမကောင်းတဲ့လူကြီးအာခိုင်းလိုက်တော့အာဒုက္ခရောက်တာတော့ပြည်သူလူထုနဲ့အောက်ခြေတွေပေါ့နော်အာကျွန်တော်ပြောချင်တာတော့အာအလုပ်ကုညီကူတွေပဲအာလူဆိုတာမားမှန်ကြည့်တာအမြဲပဲအချိန်မရအာစိတ်အမှန်တရားနဲ့ပြောင်းပြောင်းလွယ်လို့ရတာပေါ့နော်အဲကျွန်တော်တို့ပြည်သူလူထုတွေကျွန်တော်တို့အာတော်လန်ရေးသမားတွေကသူတို့ကိုကျွန်တော်တို့အဖြူလန်းကိုပြန်ရဖို့အတွက်အမြဲပဲညှော်လင်းစောက်တာပေါ့ချင်းချင်းလဲကျွန်တော်တို့လည်းမတိုက်ချင်ဘူးပေါ့နော်တကယ်ဆိုရင်ကျွန်တော်အမြင်နဲ့ဆိုတော့ရှာရခဲ့တယ်သူတို့ကသူတို့ကကောင်းလားမကောင်းလားမသိဘူးရတာတခုပဲသိတယ်နော်သူတို့မကောင်းတဲ့အာနာတွေသူတို့အနောက်ကိုလိုက်ရမယ်အာလိုက်နိုင်ရမှာပေါ့မလိုက်ရင်လည်းသူတို့နှိမ့်ဆက်မှာပဲသူတို့စမှာပဲအဲသူတို့ကဒါပေမဲ့ကျွန်တော်ပြောချင်တာကတော့သူတို့ဘယ်တနည်းကြရင်ဘယ်အခြေရောက်ရင်အဲဖရားနဲ့တရားသက်စာဆုပ်ဖြတ်လိုက်မှာပဲသူလန်းသူသွားလိုက်မှာပဲအာအကောင်းတဲ့လူကိုလည်းသူလန်းကိုသူရောက်သွားလိုက်မှာပဲအဲကျွန်တော်ဒီလိုသတ်မှတ်တာပါပေါ့ပြောမရသေးအခြေရောက်ရင်ခံရမလားဒါပေမဲ့အာခ
ခံတော့ခံရမှာပဲဒါပေမဲ့အားလုံးကတော့မခံပါဖြစ်ရတော့အခုကပြည်သူလူထုတွေလည်းသွေးလည်းယူနေပြီအာကလေးရဲ့ပေါ်ရဲ့ပဲလည်းသွေးလည်းယူနေပြီကျွန်တော်တို့လူကြီးအပန်းလိုက်ထိုင်နိုင်တယ်လောက်လောက်လိုက်ထိုင်ပေးမယ်ပေါ့အေးတကယ်ဖြစ်သွားတဲ့အချိန်မှာတော့အေးဒီအကြီးကျယ်မဖြစ်အောင်အာကျွန်တော်တို့ကလမ်းမကြီးဖြစ်သွားပြီကျွန်တော်တို့တဒါကြီးဖြစ်သွားပြီအာအမခိုင်မာတဲ့တဒါအကောင်နဲ့တဒါအကောင်နဲ့လမ်းဖြစ်ရမယ်အာကျွန်တော်တို့လည်းလိုက်ဆက်လျှောက်ပေးရမှာပေါ့နောက်လာတဲ့ကိုညီကိုမောင်နှမတွေအာအကောင်နဲ့သွားရအောင်ပေါ့နော်အခုတော့မကောင်းတဲ့လူကိုကျွန်တော်တို့ပြန်တရပြန်ပြုပြင်ပြန်လှုပ်ရရင်ဆွေးနွေးရရင်ကျွန်တော်တို့လည်းအကျိုးရှိတာပေါ့နည်းဖက်လို့ကော်စူလီအမေကအခုကအနာရှင်အနာယူကိုလောက်မကြိုက်တာမကြိုက်တာလည်းမကြိုက်ဘူးယုံလည်းမယုံတော့ဘူးနော်ခုကပြည်သူလူထုခံစားနေရတဲ့မျိုးပေါ့ကြည့်မရဘူးပေါ့နော်ကိုကျွန်တော်တို့ဖိုးဖွားရဲ့အခေတ်တည်းမှာလည်းအဲ့ဒီလိုပဲအနည်းကနေစကြောပြီအဲ့ဒီလိုပဲသူတို့ကအာနာရှင်တွေအာနာယူတွေကဓမျိုးပြောဓမျိုးလောက်ခိုးရတလောက်ခိုးမယ်ဓမြခိုးမရရင်ဓမြတိုက်မယ်ပတိကျရရင်ပတိကျရရင်အမျိုးမျိုးလောက်တာပေါ့ယုံကြည်မရတော့ဘူးပေါ့ဘာပြောလဲကိုကဘယ်လိုယုံကြည်ရမလဲဆိုတော့သူတို့ချင်းချင်းတွေမှာသူတို့အခုတော့မှဘယ်မှာချင်းချင်းတွေမှာဘယ်မှာပြန်လှုပ်နေရတယ်လေကျွန်တော်တို့ကရင်တွေကတော့ကြောင်မလားသူတို့လောက်တော့ကိုကသူတို့ပြောတာပြည်သူပြည်သူတတ်မတော့အခုကပြည်သူတတ်မတော့တတ်မတော့ဒေနာပြောင်းနေရအပြည်သူဘက်ကိုပြန်လိုက်တယ်ပြည်သူကိုစတယ်နော်သူတို့အာနာတွေကပြည်သူကိုနိုင်ကြတယ်ဒီပြည်သူကိုအဲနှိမ့်ဆက်တာပေါ့အဲ့ဒါပြည်သူနဲ့ကျွန်တော်တို့ကော်စူလက်အာမီနဲ့တော့တလန်းတဲ့ပဲခံစားချက်နော်ညွလင်းချက်လည်းတလန်းတဲ့ပဲတူတူပဲကိုတော့ကျွန်တော်တို့ပူပေါင်းပြီးဆက်တိုက်မယ်အဲ့ဒီပွဲကတော့ပြင်းထန်လာမယ်ကြီးလာမယ်အစုတ်အထိကြီးလာမှာပဲတတိယကဘာစစ်ဖြစ်ရင်ဖြစ်သွားလိုက်မယ်မြန်မာနိုင်ငံထဲမှာကြီးလာတဲ့ပွဲပြည်သူလူထုကတော့တော်တော်ယုံကြည်တာအခုကဟိုကပြည်လက်ပတ်သက်တဲ့ NCA လက်မှတ်ထိုးစစ်ကွန်စီနဲ့ပတ်သက်တဲ့ဥပဒေတွေမပတ်သက်တော့ဘူးသူတို့လည်းတော်တော်ယုံကြည်တယ်ကျွန်တော်တို့ကော်စုလက်အမေလည်းပြန်ပြုံးလာတာတော့သိမကြတယ်ဘူးဆိုတော့ကျွန်တော်တို့ကလည်းအချက်ယူအကွက်တွေစာရမှာပေါ့အကွက်တွေစင်ရမှာပေါ့နော်လှုပ်ရှားတာနောက်မဲ့ကွက်တော်တော်ပြင်းထန်လာပြီအဲ့ဒါကြောင့်တချို့လူတွေကဘယ်လိုပြောမလဲတချို့လူတွေကဥပမာကျွန်တော်ကဗုဒ္ဓဘာသာဗုဒ္ဓဘာသာရှိခိုးမယ်ဆိုရင်ဗုဒ္ဓဘာသာကအတိပဲဘယ်လိုလဲသူတို့မသိဘူးအာတချို့လူကခရစ်စတန်ပဲသိတယ်အဲဘုရားကျောင်းပဲသွားတယ်ဒါပေမဲ့အတိပဲကဘယ်လိုလဲသူတို့မသိကြဘူးအဲ့ဒါကြောင့်သူတို့စောက်ရမ်းလောက်တာတကယ်ကြောင့်လောက်ကမကောင်းဘူးတချို့လူတွေကမင်းတို့ကဘယ်မှာလူမျိုးကိုမကြိုက်ဘူးမဟုတ်လားတချို့လူကဘယ်မှာလူမျိုးလဲကရင်ကိုမဟုတ်လဲမကြိုက်ဘူးအဲ့ဒါသူတို့တည်တည်ကြကြမလစ်လားတည်တည်ကြကြဘဝတည်တည်ကြကြသူတို့မစိမ့်စားမဘဝမပြောင်းလဲဘူးကတကယ်ကျွန်တော်အမြင်နဲ့ဆိုတော့ကရင်လဲတမင်းစားတာပဲဘယ်မှာလဲတမင်းစားတာပဲဘယ်မှာလဲကောင်းတဲ့လူလဲတပုတ်ရှိတယ်ကရင်လဲကောင်းတဲ့လူလဲတပုတ်ရှိတယ်မကောင်းတဲ့လူလဲရှိတယ်အဲ့ဒါကြကျွန်တော်တို့ချင်းချင်းမြန်မာနိုင်ငံထဲမှာဗာလူမျိုးဖြစ်ဗာဘာသာရေးဖြစ်ရာမဖြစ်အောင်တရားနဲ့တရားဆက်ဆံရေးလူမှုရေးခြေတားတဲ့စိတ်တွေတနာတာတဲ့စိတ်တွေဖွင့်ရမယ်အဲ့ဒါမှအဆင်ပြေမယ်အခုကဘယ်လိုလဲဆိုတော့ဟိုလည်းမရောက်ဒီလည်းမရောက်လှုပ်လိုက်ရင်လည်းအကြီးကျယ်လည်းဖြစ်အလုပ်တွဲလည်းမရအပြည့်ပဲရှိတယ်အမားပဲများတယ်တော့သူတို့ပဲသူတို့ခံရမှာပေါ့နော်အလုပ်တစ်ခုလုပ်မယ်ဆိုရင်ဘုရားနဲ့တရားသက်စာပြန်တည်ရလှုပ်သိမ်းလားမလှုပ်သိမ်းလားနော်အဲမလှုပ်သိမ်းတဲ့ဟာတွေမလှုပ်နဲ့လှုပ်သိမ်းတဲ့ဟာကိုလည်းတတ်နိုင်တယ်လို့ထိုင်လှုပ်အဲသူတို့ကမလှုပ်သိမ်းတဲ့ဟာလှုပ်သွားပြီးဒီလိုတော့ခဏကြံပြဿနာတွေအကြီးကျယ်ပြီးဖြစ်လာမှာပေါ့နော်ဟုတ်လားသူတို့ပါစေနဲ့ကူကံတိုက်တယ်တချို့လူတွေကတော့မတိုက်ချင်တော့ဘူးရှိတယ်တချို့လူတွေကတော့သူတို့ပိတ်ဆံပြန်ထထိုးပြီးတော့မူရည်စည်းဝါးနဲ့တိုက်နော်ပြီးတော့အနောက်မှာရှိတဲ့မိသားစုတွေသူတို့ထိတ်ချုပ်ထားတယ်နော်ထိတ်ချုပ်ထားတယ်အေးအဲ့ဒီလိုချိတ်ချောက်ကြီးနဲ့သူတို့တိုက်နေတာတချို့လူတွေကတော့မတူတော့ဘူးတော့အလုံးကိုမိသားစုအတွေ့နဲ့ဆိုတော့ကိုအကောင်နဲ့မလို့ကိုမိသားစုတွေအနောက်မှာဒုက္ခရောက်မယ်သူတို့လည်းတိုက်ရမှာပဲအခုတိကပြစကားမှလည်းဒီလိုပဲလက်နဲ့ချခံတယ်ပူပုံရတယ်ဒါပေမဲ့သူတို့ကတော့အသေးပဲခံမယ်တဲ့အဲပြောတယ်နော်သူတို့ကမလွယ်ဘူးတော်တော်မလွယ်ဘူးအဲ့ဒီကောင်တွေကနည်းကြည့်တာ
အတိကပြဇခန်းကိုမကြရဘူးတဲ့အဲသူတို့လူကြီးတွေပိတ်ဆံပြန်ထထိုးပေးတယ်တဲ့အဲ့ဒီလိုတဲ့တင်ကြတော့ရှိတယ်တခြားအဖွဲ့မှာတော့ရှိတယ်ကျွန်တော်အဖွဲ့မှာတော့မရှိဘူးကျွန်တော်အဖွဲ့မှာတော့ရှိတာတော့ဟိုဘူမှုတင်လင်းအောင်တယောက်ကျွန်တော်စီကိုရောက်လာတယ်အဲသူကတော့လာကူညီလုပ်မယ်အခုကျွန်တော်နဲ့တူတူပဲပါတယ်ဗောနော်အဲသူကတော့ကူညီပေးလုပ်ပေးမယ်တားနိုင်သလားဗောနော်အဲ့ဒါပဲကျွန်တော်စီမှာအသိမရှိဘူးကျွန်တော်တခြားအဖွဲ့မှာတော့များတယ်ကျွန်တော်ဖွဲ့မှာသိမရှိဘူးအခုကကျွန်တော်တို့ကတော့ဘယ်အခြေအောင်မြင်နိုင်မလဲဆိုတော့အခုကပြည်သူလူထုရဲ့ဖဲမှာမူတည်တယ်လက်နဲ့နဲ့လက်နဲ့လက်နဲ့ကြည်ဆန်တယ်မြန်မြန်လှုပ်ပြီးမြန်မြန်လှုပ်ပြီးအဲ့ဒါအပူမြအပူတိုက်မြန်နိုင်တယ်အခုကဘာဖြစ်လဲတိုက်ကျင်တဲ့လူတပုတ်ရှိတယ်လက်နဲ့မရှိပါမရှိတာမသိသိသလိုမသိသလိုတရုတ်ဆောင်နေတဲ့လူတွေကတပုတ်တနိုင်ကန်လို့ရှိတယ်နော်အခုကလက်နဲ့ခရောင်းတာအရေးကြီးတယ်လက်နဲ့ကြည်ဆန်အရန်ရေးကြည့်တယ်အဲ့ဒါတော့လက်နဲ့ခရမ်းအရေးကြီးလက်နဲ့ခရမ်းပြည်သူလူထုဖက်တကယ်တကယ်လှုပ်ပြီးလို့နိုင်ရင်ရရင်အဲ့ဒါတော့ကျွန်တော်တို့လည်းဆုတ်ဖြတ်ရအမြန်လန်းနေနဲ့ဆုတ်ဖြတ်လို့လွယ်တယ်ကျွန်တော်တို့ကူတိုက်နေတဲ့ဒီတိကပလမန်တော့အခုကလိုအားတော့ဟိုမှာကြည်ဆန်တယ်ကြည်ဆန်တယ်ဗောနော်ကြည်ဆန်တယ်လက်နဲ့တယ်လိုအားတယ်ဗောအဲ့ဒါတယ်ကျွန်တော်တို့တိုက်နေတာဟိုเออเสียสะไตเลยเสียตัดสะไตแล้วจนรู้จี้เจอแล้วเต็มจี้เจอว่าตูรู้เฉินนี่โหแล้วจนรู้จี้อ่ะดาบ่ดีเผ่แล้วคลีเผ่ก็แล้วดันยาเต็มที่คันอธิคันอเนเนี่ยอ๋อว่าจนรู้อกแว่พี่ไล่ชะเนี่ยดาบ่ตูรู้เนี่ยมาแล้วเลิกท่าดาตลอดก้าวเลยโหมากระดุจีนเนี่ยโหมาโหအထိုင်းပဲဘဲကိုနဲ့လာလှုပ်ပေးတာအဲ့ဒါသူတို့တော်တော်ခံစက်တော်တော်ကောင်းတယ်လက်နဲ့ကြီးဒုတ်ဘုံစည်းတွေနဲ့သွားကျဲတာသူတို့ဒီအပေါ်မှာတော့တဲတယ်ပါတယ်သိနေရမရှိတော့ဘူးအဲ့ဒါလည်းဒါမှမဟုတ်သူတို့အဲ့ဒီစခန်းဘေးမှာတော့မိုင်းဘုတ်တော်တော်ထောင်ထားတယ်အဲ့ဒီကောင်းတယ်မိုင်းဘုတ်တော်တော်ထောင်ထားတယ်အဲ့ဒါကြောင့်ကျွန်တော်တို့မီးနဲ့ရှို့လိုက်တဲ့အချိန်မှာမိုင်းဘုတ်လက်တော်တော်ကွဲတယ်အဲ့ဒီနေရာမှာเออกูดีป่วยတော့ကျွန်တော်တို့ကတော့အားလုံးပူပေါင်းပွဲဆိုတော့အင်အားလည်းတော်တော်များတော့ဗောနော်ဟိုမှာဆေးတွေရိတ်ခါတွေကြည်ဆန်းတွေပေါ့လက်နဲ့တွေပေါ့အဲအဲ့ဒါလူအားတယ်ပေါ့အများများလူအားတယ်ဗောနော်ဟိုမှာ drone တွေပေါ့နော်အဲ drone ဘုတ်စည်းတွေပြန်ထောင်ဖို့ပြန်လုပ်ဖို့ဗောနော်အဲ့ဒါလူအားတယ်ဒီကပ္ပစကားမှာတော့သူတို့ဘက်မှာတော့ drone နဲ့သွားကျစ်စနဖာနဲ့ပြည်တာတော့အတန်ရာရနဲ့အကြအဆိုးကတော့30ကျော်ကျော်40လောက်နီးပါးရှိမှန်းနေတယ်အဲ့ဒီကနော်ကျွန်တော်တို့ပြည်သူရဲ့ကာကွယ်ဘက်ကတော့ပူပေါင်းကတော့အားလုံးကတော့14ရောက်အတန်ရာနည်းနည်းပါးပါးရတာဗောနော်ဟိုမှာမိုင်းပုံးနဲ့ထိတာ2ရောက်ခြေတောက်ကိုဖျားရတာ2ရောက်ပေါ့ဟိုကြောင်တဲ့လူတွေကတော့နည်းနည်းပါးပါးပဲအဲ့ဒါသိမပြင်းထန်ဘူးပေါ့ပါအများပြောစီနေတော့ကျွန်တော်တို့အခုကျွန်တော်တို့စတဲ့အခုစတဲ့တိုက်ပွဲတွေပေါ့နော်ကျွန်တော်တို့မပြေမဝပေမဲ့လည်းကျွန်တော်တို့တော်လှန်တာပေါ့နော်အများနဲ့အကြီးအကျယ်နဲ့ကျွန်တော်တို့ပြည်သူလူထုတိုက်ခိုက်မှုမရအောင်ပေါ့ကျွန်တော်တို့တိုက်တော်လှန်နေတယ်ကျွန်တော်တို့ကတကယ်တိုက်မယ်ဆိုတော့တိုက်တော့မတိုက်တော့တော်လှန်တာသေးပဲဘာဖြစ်လဲကျွန်တော်တို့ဖဲမှာလက်နဲ့ကြည်စားနေမပြေဝဘူးပေါ့နော်အဲ့ဒါပြည်သူလူထုလည်းတကဘာလို့တဏ္ဍာကံလို့ဗုဒ္ဓဘာသာပဲဖြစ်ဖြစ်ခရစ်စာမဖြစ်ဖြစ်ဝိုင်းပြီးတော့ဆုတောင်းကြကျွန်တော်တို့ရက်ပေါ်ရက်ပဲတွေဘေးအန္တရာယ်တွေကင်းပါစေအဲတညီညီညွညွနဲ့စစီလလုံးနဲ့ချီချီကေကေနေကြကျွန်တော်တို့ပန်းတိုင်အထီးကိုစစီလလုံးနဲ့ကျွန်တော်တို့တိုက်မယ်အဲပန်းတိုင်အထီးအရာအောင်ကျွန်တော်တို့ဆက်သွားမယ်အဲ့ဒါဝိုင်းပြီးဆုတောင်းပေးကြပါဘောနော်